ကျေးဇူးတင်ပါတယ်ကျမဒီဥစ္စာမပြောခင်ပေါ့နော်ကျမ disclaimer လေးတော့ပြောရလိမ့်မယ်ကျမဒီနေ့ပြောသွားတဲ့ဥစ္စာတွေအားလုံးကကျမပုဂ္ဂိုလ်တစ်ယောက်အနေနဲ့ပြောတာပါဘယ်ဖွဲ့စည်းမှကိုစားပြုပြီးပြောတာမဟုတ်ပါဘူးဒီမိခွန်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီသူတို့ရပါမလားဆိုတဲ့ဥစ္စာကကျမပြောမှာမရနိုင်မရနိုင်သူတို့မှာနည်းနည်းပတ်ပါတဲ့လူတွေတိုးတက်နည်းနည်းရှိလာလိမ့်မယ်ဒါပေမဲ့နှစ်ခုနှစ်ချက်ပေါ့နော်သူတို့အတွက်ဟိုအဆင်မပြေတာပထမတစ်ချက်ကသူတို့ကိုယ်နိုင်ကအဓမ္မလိုက်စားတဲ့လူ right corruption လက်စားတာ so အဲ့ဥစ္စာဆိုလူတွေကသူတို့လူတွေပတ်စံညှစ်တော့မယ်ပတ်စံညှစ်လို့ရှိတဲ့လူတွေပေးလိုက်လို့ရှိရင်ဒီတကယ် you know လိုအပ်တဲ့လူတွေမဝင်လာဘူး right နောက်တစ်ခုကကြတော့ဟိုပြည်သူလူထုဘက်ကလည်းဟိုနေဒီဥစ္စာကိုလက်မခံဘူးအခုအချိန်မှာကျမတို့ဘာကြားနေရတာထောင်ထဲချပြီးတော့ဟိုဘက်ကိုတော်လှန်ရေးဘက်ကိုဝင်သွားတယ်သူတို့ပြောနေတာငါအသက်ပေးရမယ်ဆိုလို့ရှိရင်ပေါ့နော်စစ်တပ်ကိုအသက်ပေးမှာမဟုတ်ဘူးဒီဘက်ကတော်လှန်ရေးဘက်ကိုအသက်ပေးမှာဆိုပြီးတော့လုတ်သွားတာအများကြီးရှိတယ်ဆိုတော့အဲကြောင့်မလို့အဲ့ဒီဥစ္စာပြန်ပြီးတော့လုတ်ကြည့်လိုက်လို့ရှိရင်သူတို့လိုအပ်တဲ့လူဦးရေပေါ့နော်ရမှာမဟုတ်ဘူးနောက်ပြီးတော့တကယ်ရတဲ့လူတွေကြတော့ဆယ် motivation မရှိဘာလို့လဲဆိုတော့သူတို့အတင်းအားထဲမှာအနိုင်ကျင့်ပြီးတော့ခေါ်သွားတာ right so စစ်သားကထိထိရောက်ရောက်စစ်သားတယောက်ကပေါ့နော်တူဦးကဆိုလို့ရှိရင်ဒီ motivation ရှိရတယ်တိုက်ချင်တဲ့ motivation သူတို့မှာလုံးဝမရှိဆိုခုနပြောသားတို့ရှေ့တန်းမှာဆိုရှေ့တန်းမှာရှိနေတဲ့လူတွေအင်အားတွေပြန်ပြီးတော့ဖြစ်ရမယ်ဆိုလို့ရှိရင်လည်းဒီဟိုအကြာကြီးလူမျိုးဥစား train လုပ်ရတယ်ဟိုရှေ့တန်းကိုပို့ဖို့နောက်ပြီးတော့လေနောက်တစ်ခုကကျွန်မစဉ်းစားတာအရှိတမ်းမှာအခုချိန်မှာသူတို့အောက်ခြေမှာရှိတဲ့စစ်သားတွေအားလုံးတောင်မှအပြည့်အစုံလစာမပေးနိုင်ဘူးထောက်ပို့ဖို့မပေးနိုင်ဘူးဒီဥစ္စာလူတွေနောက်ထပ်လာလို့ရှင်သူတို့ဘလို့ပေးနိုင်မှာလဲ right ဒီလိုပေးနိုင်မယ်ဆိုရှိတမ်းလူတွေပေးလိုက်လေအဲ့ဒါတော့မပေးဘဲနဲ့ဒီနောက်ထပ်လူတွေလည်းသူတို့ခေါ်လာအောင်မယ်ဆိုတော့ဒီ logistic အရာပေါ့နော်ထောက်ပို့အရာနောက်ပြီးတော့ဗာလဲဟိုစိတ်ဓာတ်အရာဘလို့မှဒီ equation ကိုဘလို့ balance လုပ်လို့မရဘူးဝဒီဥပဒေအစတွေကတကယ် legal ဖြစ်တဲ့ဥပဒေမဟုတ်ဘူးဟုတ်တယ်မလားဘာလို့လဲဆိုတော့သူတို့ကို၌ကစကားစကူနိုင်ကြလေ illegitimate เนาะဥပဒေမဲ့အဖွဲ့အစည်းတစ်ခုဘာလို့ဆိုအဥပဒေမဲ့အာဏာယူလာတာဟုတ်ဆိုသူတို့လုတ်လိုက်တဲ့ဥပဒေတွေကတော့တကယ်အမှန်စစ်ဥပဒေတွေမဟုတ်ဘူး right နောက်ပြီးဥပဒေတစ်ခုကလည်း legitimacy ရှိရမယ်ဆိုရင်အဲ့ဒီဥစ္စာပြည်သူထောက်ခံတဲ့ဥပဒေဖြစ်တစ်ခုဖြစ်ဆိုကျမတို့ဆိုမှာဆို US မှာဆိုရင်ဒီလိုမျိုး law ကိုဒီလိုမျိုးပါလေအသက်သွင်းတော့မယ်ဆိုလို့ရှင်ဟို Congress ကိုပြန်သွားတယ်။ဘာလို့ဆို Congress ကပြည်သူလူထုရဲ့ကိုယ်စားလှယ်ပြုတာကိုစားပြုတာ right ဆိုတော့ Congress ကပြန်ပြီးတော့ approve လုပ်ရတယ်။ဒီဟုတ်တယ်ကျွန်တော်တို့မှာ law တွေရှိတယ်ဒါပေမဲ့အဲ့ဒီဥစ္စာကိုအသက်ဝင်အောင်အတွက်ကပြည်သူလူထုတွေမှာပြန်ပြီးတော့တောင်းဆိုရတယ်။ဆိုတော့အခုအချိန်မှာသူတို့လှုပ်လိုက်တဲ့ဥစ္စာသူတို့ထင်ရမင်းတာလှုပ်နေသူတို့ထင်တာထင်တဲ့ဥစ္စာလှုပ်နေတာတကယ်တော့ဥပဒေလို့ခေါ်တဲ့ဥစ္စာမားနေတယ်။အဲတခြားအသုံးနှုန်းသုံးဖို့လိုအပ်တယ်။ဒီဥပဒေလို့ခေါ်လို့မရဘူး။အဲ့လိုပဲသုံးသပ်ထားတယ်။သူတို့က fatal mistake လို့ပြောလို့ရတာပေါ့နော်။အမှားကြီးတမားအမှားတော်တော်ကြီးမားတဲ့အမှားတစ်ခုပေါ့။ဆိုအခုဆိုလို့ရှိရင်သူတို့ပြန်ကြည့်လိုက်ရင်ကျမပြောမယ်အမားကြီးသုံးမားရှိတယ်။ပထမအမားကြီးကကြတော့ဟိုနေပါလေဒီပြည်သူလူထုရဲ့ဆန္ဒကိုနားမလဲတာ။ဟမ်အခုတည်းကဒီ3နှစ်ကြာပြီအဲ့ဒီပြည်သူလူထုဆန္ဒကိုနားလဲအောင်လဲလိုက်ပြီးတော့လေ့လာနေကြတာမဟုတ်။ဟမ်ဒါအမားကြီးဒီအမားကြီးလူ။နောက်တစ်ခုကြတော့ကျမ sorry ကပြောတာလေ view ဟာမားတာ။ဒီဥစ္စာကဒီနိုင်ငံရေးပြဿနာကိုစစ်သုံးပြီးတော့လုပ်တယ်။နောက်ပြီးတော့ view ဟာဒီဥစ္စာ insurgency counter insurgency ဥစ္စာဘာလဲ warfare เนาะအဲ့ဒါတခုအဲ့ဒီဥစ္စာကိုလည်းသူတို့ view ပါဆွဲတာအားလုံးက firepower နဲ့
ဆိုတော့အဲ့ရမှာလေနောက်တစ်ခုလည်းပြီးတော့နောက်ဆုံးကြတော့ဒနီးနဲ့ပတ်သက်နီးဗျူဟာဒီမှာလုံနီးလုံဟန်နေအားလုံးမှာသူတို့လုံးတဲ့ဥစ္စာဗျောင်းမြန်ဗျောင်းမြန်ကျမတို့စစ်ပညာကိုသင်လာတဲ့အခါစစ်အိစာအုပ်တွေကြီးလိုက်တဲ့အခါမှာအဲ့ဒီဥစ္စာသူတို့လုံးတဲ့ဥစ္စာအများတိုင်းကျမတို့သတိပေးတယ်မလုံနဲ့အဲ့ဒါလုံလို့ရှိရင်မအောင်မြင်တဲ့ failure you know မအောင်မြင်တဲ့လုံနီလုံဟန်နေလို့ကျမတို့ပြောတာလေ right အဲ့တိုင်းသူတို့ကလုံသွားတာဆိုတော့အမားကြီးတုံးမှာဒီမှာဒီဥစ္စာတော့နောက်ဆုံးလုံနီလုံနာတော့အတူတူအမားကြီးများတဲ့ဥစ္စာပဲဖြစ်ရရင်ကျင်းနေရရင်ကျင်းနေ sorry ဒီလိုမျိုးဥပဒေ policy တွေอ่ะပေါ့เนาะတကယ်ဟိုနင်းတချို့ဟိုဗာလဲ popular ဖြစ်တဲ့ဟိုနင်းအစိုးရတွေတောင်မှအဲ့လိုမျိုးလှုပ်လိုက်လို့ရှင်သူတို့ရဲ့ popularity ကျသွားတာရှိ so ဥပမာဒီဟိုရုရှားမှာနော်ရုရှားမှာပူတင်ကတော်တော် popular ဖြစ်တယ်ဒါပေမဲ့သူအဲ့ဒီဥစ္စာကိုဒီဥပဒေထမ်းတဲ့ဥစ္စာလုတ်အဲ့ဒီစစ်မှုထမ်းဥပဒေလုတ်လိုက်တဲ့အခါမှာအမျိုးအမေတွေတခါတည်းသူ့ကိုဟိုဗာလဲ support ပြုတ်ကြပါတယ် right ဆိုတော့ဟိုအဲ့တိုင်းပဲ US မှာလည်းဟိုနင်း Vietnam War မှာတော့လည်းဒီဥစ္စာကိုလုတ်လိုက်တဲ့အခါမှာဒီဟာ popularity ကြတယ်ဆိုတော့ပြန်ပြီးတော့မြန်မာနိုင်ငံပြန်ကြည့်လိုက်မယ်ဆိုအခုအချိန်မှာစစ်တပ်ကအစတွေက unpopular you know popular မရှိတဲ့လူတွေလက်မခံတဲ့အဖွဲ့အဲ့ဒီဥစ္စာဒီလိုလုပ်တဲ့ဆိုတဲ့ဆိုပေါ်တော်မှလက်မခံတော့ right အကြောင်းမို့ကျွန်မကဗာလဲရန်အဲ့ဒါဟာသပဲစစ်ဖက်ရက်ဖက်ဝင်ရင်းဖြစ်မယ်ဆိုတော့အဲ့ဒါပေါ်တော်မှခက်ခဲသွားပွင့်ကိုရောက်ဖို့အတွက်ပြည်သူလူထုလောက်သွားတာပြည်သူလူထုလောက်သွားဘယ်သူမှသူတို့ကိုကူညီပေးတာမဟုတ်ပြည်သူလူထုဆိုအားလုံးပေါ့နော်ဟိုဒီဟို EAO ရောဟိုနင်းနေရောပမာရောသူပူးပေါင်းဆောင်ရွက်ပြီးတော့လောက်သွားတာအဲ့ဒါနဲ့သူတို့ချစ်ပင်ဖွင့်ရောက်သွား So end point ကိုရောက်ဖို့အတွက်လည်းပြည်သူလူထုပဲလောက်ပါပြည်သူလူထုပဲလောက်ပါပဲသူတို့ဟိုပို့ပြီးတော့ပူးပေါင်းဆောင်ရွက်နိုင်ရင်ပို့ပြီးတော့မြန်မြန်ရောက်နိုင်အဲအခုအချိန်မှာသူတို့ဘာလိုအပ်လဲဆိုတော့အဲ့ဒီ tipping point ကနေ end point ရောက်ဖို့အတွက်ကလိုအပ်တာကလူမှုအင်အားဟမ်ငွေအင်အားစိတ်အင်အားအဲ့ဒီသုံးခုအလုံးလူမှုအင်အားလို့ပြောလိုက်တာ ਨੇ ဒါပူပေါင်းဆောင်ရွက်ဖို့လိုအပ်တာเนาะဆိုတော့အခုအချိန်မှာအခွင့်အရေးတစ်ခုရှိလာပြီလို့ပြောလို့ရတယ်ဒီဥစ္စာဒီဟိုနည်းနောက်ဆုံးပေါ်အရေးခင်ရလဲ opportunity အခွင့်အရေးတစ်ခုလို့သုံးချပြီးတော့ဒီသုံးနေရပေါ့เนาะသုံးချက်ထဲမှာကိုနိုင်တဲ့အချက်ကနေပြီးတော့လိုက်ပြီးတော့လုတ်ပေးနိုင်မယ်ဆိုလို့ရှိရင်ဒီ end point ကိုရောက်ဖို့ညံပါတယ် right ဆိုတော့ဟုတ်တယ်အခုတည်းကပိုတောင်မှကျမရဲ့ပြောထားတဲ့ tipping point ဆိုတဲ့ဥစ္စာကျမရဲ့သုံးသက်ချက်ကပိုတောင်မှ break ကြည် break ကြည်လင်လာတယ်အခုနောက်ဆုံးလုတ်လိုက်တာဘာလို့သူတို့မှလူမရှိတော့ဘူးလူမရှိတော့ရောက်မလို့နေတာ never သူတို့မှရှိတဲ့လူလည်းပြန်ကြည့်လိုက်ဟိုဗာလဲဒီအိန္ဒိယမှာသွားတွေ့တယ်မလားသူတို့မှာအိန္ဒိယမှာကြည့်ဟိုဗာလဲဟိုထွက်ပြေးသွားပြီးတော့လေသူတို့ပြန်ပို့ဖို့မှာသူတို့ဟိုနင်းလင်းစိတ်မှာသူတို့ဗာလဲလင်းစိတ်မှာစောင့်နေတာဒီဥစ္စာတွေစစ်သားတွေတဲ့မျက်ဖက်နဲ့တောင်းကြီးတွေနဲ့ကြောဖို့အကတောင်းကြီးတွေတုံးရတယ်အဲ့ဒီဥစ္စာကတကယ်စစ်တပ်လားနော်ဆိုတော့ဒီက professional စစ်တပ်လုံးဝမဟုတ်ဘူးခုနပြောသလိုသူကအကျံဖက်ဖွဲ့အာသူတို့ရဲ့လုံနေလုံခံကြရတဲ့ရာဇဝတ်ဂိုင်းတွေလုတ်တဲ့လုံလုံဖြစ်သွားပြီဆိုတော့အဲ့ဒီဥစ္စာအခုချိန်မှာပေါ့နော်ဒီအင်အားသုံးမျိုးကိုကျွန်တော်ခုနပြောသွားတဲ့အင်အားသုံးမျိုးကိုထိထိရောက်ရောက်လုံနိုင်နေဆိုလို့ရှိရင်ကျွန်တော်တို့အင်ပွိုင်းရောက်အခုဖြစ်လာတဲ့အရေးခင်းတာပေါ့နော်ကလေးတွေလူငယ်တွေအတွက်တော်တော် shock ဖြစ်သွားလိမ့်မယ်မိသားစုတွေလည်းအများပဲ shock ဖြစ်နေကြရှာရဲ့ you know သူတို့အများပဲစိုးရိမ်နေဟိုနည်းနေပေါ့နော်ဘယောက်ရက်တွေဖြစ်နေဒါပေမဲ့ကျမပြောချင်တာလူငယ်တွေကိုကျမအယမ်းယုံကြည်
သူတို့ကလည်းအရန်အထင်ကြီးတယ်ဘာလို့လဲဆိုတော့ဒီ3နှစ်မှာဒီလိုမျိုးအောင်မြင်အောင်လုပ်နေလုပ်လာတာလူငယ်တွေအများကြီးပဲလူငယ်တွေပူးပေါင်းလုပ်ပြီးတော့သူတို့ရဲ့အာဉာဏ်ပညာပေါ့နော်သူတို့ရဲ့ smart power သုံးတယ်နောက်ပြီးတော့သူတို့တီးလွင်မှုတွေသုံးပြီးတော့သူစဉ်းစားပြီးတော့ဒီဥစ္စာကိုဟိုဒီ tipping point ရောက်တဲ့အချိန်သူတို့လုပ်လာတယ်ဆိုတော့အခုအချိန်မှာလေ shock ဖြစ်တယ်ဟုတ်တယ်ဒါပေမဲ့ပြန်ပြီးတော့စဉ်းစားသူတို့ပူးပေါင်းပြီးတော့စဉ်းစားမယ်ဆိုလို့ရှိရင်သူတို့အဖြေတွေထွက်လာတယ်အဖြေတွေထွက်လာလိမ့်မယ်မဆိုသူတို့အရင်ကပြတာပြီးသားသူတို့လုံနိုင်တယ်ဆိုတာဆိုတော့ကျမကလေးတွေဒီလူငယ်တွေအရန်ယုံကြည်တယ်သူတို့ကိုဟိုဗာလဲစဉ်းစားပါဒီဥစ္စာစဉ်းစားပြီးတော့အတူတကွလုပ်မယ်ဆိုလို့ရှိရင်အဖြေတွေပေါ်လာလိမ့်မယ်လို့ကျမပြောချင်ပါတယ်